Premium Imperiale. The Premium Imperiale is also known as the Nobel Prize for the Arts.မြန်မာပြည်ရဲ့ရုပ်ရှင်ရိုက်ကူးထုတ်လုပ်တာထိမ့်သိမ့်တာနဲ့ဖြန့်ကျီတဲ့လုပ်ငန်းတွေမှာနိုင်ငံတကာအဆင့်မီမြင့်တင်ပေးဖို့ရည်ရွယ်ပြီးရန်ကုန်ရုပ်ရှင်သင်တန်းကျောင်းကိုဖွဲ့စည်းခဲ့တာဖြစ်ပါတယ်။2005ခုနှစ်ကစတင်တည်ထောင်ခဲ့တဲ့ရန်ကုန်ရုပ်ရှင်သင်တန်းကျောင်းဟာဒီဇင်ဘာ2ရက်နေ့ဆယ်နှစ်ပြည့်မှာတော့သူတို့သင်တန်းရဲ့ထိမ့်မှတ်ပွဲလုပ်ဖို့စီစဉ်နေပါတယ်။ရန်ကုန်ရုပ်ရှင်သင်တန်းကျောင်းမှာနှစ်နှစ်တခါခေါ်ယူနေတဲ့သင်တန်းတွေရှိနေပြီးမွေးထုတ်ပေးခဲ့တဲ့ကျောင်းသား165ယောက်ကျော်မှာ90ရာခိုင်နှုန်းလောက်ကမီဒီယာလောကထဲမှာအလုပ်လုပ်နေကြပြီလို့ကိုဝင်းနိုင်ကပြောပါတယ်။ကျွန်တော်ကနှစ်နှစ်တခါသင်တန်းတစ်ခုရှိတယ်။ကိုအဲ့ဒါ beginner course documentary filmmaking course လို့ခေါ်ရဲ။နောက်ထပ်တစ်ခုကတော့ true fiction workshop documentary competition ဆိုတာအဲ့ဒါလည်းနှစ်နှစ်တခါပဲ။ဒါမဲ့နှစ်တိုင်းကတော့ရှိနေတယ်။ဟိုကနှစ်နှစ်တခါဆိုပေမဲ့နှစ်တိုင်းကတော့တစ်ခုပြီးတစ်ခုရှိနေတယ်။မွေးတုပ်ပေးတဲ့ကျောင်းသားကတော့ကျွန်တော်အခုဆိုရင်180ကျော်သွားပြီ။ပြီးတော့ဟို course တစ်ခုမှာဆိုလို့ရှိရင်ကျွန်တော်12ယောက်ဒါမှမဟုတ်25ယောက်ဆိုရင်အဲ့လောက်ပဲလက်ခံထားတယ်။90ရခိုင်နှုန်းကတော့ media locker ထဲမှာအလုပ်လုပ်နေတယ်ကျွန်တော်ကျောင်းသားပြ။မတန်းရုပ်ရှင်နဲ့ပတ်သက်တဲ့သင်တန်းတွေခက်ခက်ခဲခဲလုပ်ပေးရင်းနဲ့တဖြည်းဖြည်းပူကျေပြန့်လာတာကြောင့်ရန်ကုန်ရုပ်ရှင်သင်တန်းကျောင်းဖြစ်လာခဲ့တယ်လို့သင်တန်းရဲ့ဒါရိုက်တာကပြောပါတယ်။ Senior students and alumni are now teaching at the school so this is a wonderful thing. မတန်းရုပ်ရှင်နဲ့ပဲမှာမြန်မာလူငယ်တွေမြေတော်မြောက်ပေးချင်တာကိုအခုချိန်မှာရန်ကုန်ရုပ်ရှင်သင်တန်းကျောင်းကကျော်လွန်လှုပ်ဆောင်နိုင်ပြီဖြစ်လို့ကျေနပ်ပါတယ်။ရန်ကုန်ရုပ်ရှင်ကျောင်းကိုမြန်မာတွေကိုယ်တိုင်တကယ်ထိုးထွင်းအောင်လုပ်နိုင်တဲ့ရုပ်ရှင်နဲ့ပတ်သက်တဲ့သင်တန်းကျောင်းတစ်ခုဖြစ်ရာသက်ပံရှိနေဖို့မျှော်လင့်ပါတယ်။ဆယ်နှစ်တာကာလအတွင်းသင်တန်းသင်ယူနဲ့အလုပ်ရုံဆွေးနွေးပွဲပေါင်း60ကျော်နဲ့ကျောင်းသားပေါင်း165ယောက်ကျော်ကိုမွေးထုတ်ပေးနိုင်ခဲ့ပါတယ်။မှတ်တမ်းရုပ်ရှင်တွေရုပ်တံဇာတ်လမ်းတွေဖန်တီးထုတ်လုပ်နိုင်ခဲ့တဲ့ရန်ကုန်ရုပ်ရှင်သင်တန်းကျောင်းဟာပြီးခဲ့တဲ့စက်တင်ဘာ10ရက်နေ့ကဂျပန်အနုပညာအစည်းအရုံးရဲ့ Grand for Young Artists Award ကိုကျောင်းရဲ့အောင်မြင်မှုတစ်ခုအနေနဲ့ရရှိခဲ့ပါတယ်။